ကုတင်ဆက်ပေးမယ့်နိုင်ငံတကာသတင်းကတော့စူပါနေမုန်တိုင်းကြားရောက်မှုကိုကာကွယ်ရင်ပညာရှင်များကြိုတင်ပြင်ဆင်နေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ရာစုနှစ်တစ်ခုမှာဒကြိမ်နာဖြစ်ပေါ်လေရှိတဲ့စူပါနေမုန်တိုင်းကြီးဖြစ်ပေါ်မှုကိုကာကွယ်ဖို့အတွက်ပညာရှင်များကကြိုတင်ပြင်ဆင်လေရရှိရာကြိုတင်သတိပေးနိုင်ရန်နိုင်ဝါခန့်သာချိန်ရမှာဖြစ်တယ်လို့သိပ္ပံပညာရှင
ဖြစ်ပေါ်ခဲ့ပါတယ်အဲ့ဒီစူပါနေမုံတိုင်းကြီးဖြစ်ပေါ်လာတာကကမ္ဘာမြေပေါ်ရှိအဓိကဆက်သွယ်ရေးလိုင်းများပြတ်တောက်သွားနိုင်တယ်လို့ပညာရှင်များကဆိုပါတယ်ဂျိုရူးစုစုပေါင်းရဲ့စေဘုံတဘုံပျက်စီးစေနိုင်ပြီးလေကြောင်းနဲ့ရေကြောင်းခီးစင်များအနှောက်အယှက်ဖြစ်စေနိုင်တာကြောင့်အစိုးရအနေနဲ့မဟာဗျူဟာများချမှတ်တဲ့ကြောင်းပြည်ထောင်နိုင်ငံတော်ဝင်အကယ်ဒမီကပြောကြားခဲ့ပါတယ် ပမာဏကြီးမှာတဲ့တရောင်ကြီးပောက်ွယ်မှုကြီးကိုရှောင်းလွယ်လို့မရနိုင်တဲ့အတွက်အစိုးရအနေနဲ့ဗီဒိန်အာကာသမိုးလေဝသဘုတ်အဖွဲ့ကိုဖွဲ့စည်းထားတင်ကြောင်းလဲသတိပေးပြောကြားလိုက်ပါတယ်ရှင်